နိုင်ပင်ပက်လိုက်တည်းရဲ့လှုပ်လှုပ်ပုံကိုရှင်းပြချင်တာပါ။လက်ရှိ G610 UCC ပလိုက် IC နဲ့ကျွန်တော်ရှင်းပြပါမယ်။ငါတခြားနိုင်ပင်ပက်လိုက်တွေအကုန်လုံးအတူတူလို့ယူဆလို့ရပါတယ်။အခုကျွန်တော်ပြချင်တာကဒီမှာ ABC လို့ရေးထားတယ်၊တင်းနဲ့3ရေးထားတယ်။အဲ့ဒီဒီစုံမှတ်ကလေးတွေကိုကြည့်မယ်။ A နဲ့တင်းရဲ့စုံမှတ်က A1 A နဲ့နှစ်နဲ့ရဲ့စုံမှတ်ကဒါလေးက A2 ဒီငုတ်က A3 ငုတ်ဒါမျိုးလေးတွေသိနေရမယ်။နောက်ပြီးတော့ဒီမဲ4000တောင်းလေးရတာ IC ပါ IC ရဲ့ဒီဘက်ထိပ်တောင်းက market map ကိုကျွန်တော်တွေ့ကန်နဲ့ပြထားပါတယ် IC ပေါ်မှာကြည့်ရင်ဒီ market map ဆိုတာအဆက်ကလေးနဲ့တွေ့ရလိမ့်မယ်တေချာကြည့်မှမြင်ရပါလိမ့်မယ်ဒါဆိုကျွန်တော်တို့ IC ရဲ့ market တောင်းမှာ A1 ဆိုတဲ့စုံမှတ်မှာ INSET ဆိုတာရှိပါတယ် IC တကယ်လို့အကြောင်းမျိုးကြောင့်ပြုတ်သွားခဲ့တယ်ဆိုရင်ဒါကိုပြန်ရှာလို့မလွယ်ပါဘူးဒါပေမဲ့ဒီ market down ရဲ့ down ဖြတ်ထိတ်တက်တဲ့မှာ SW ဆိုတဲ့ငုံရှိပါတယ် SW ရဲ့ဘေးနာက BN ပါကျွန်တော်အခုပြောနေတဲ့ငုံနာမည်တွေကိုအလွတ်ရနိုင်ရပါမယ်အလွတ်ရနိုင်ရမယ်ပြီးသွားလို့ရှိရင်ပုံပြပေါ်မှာကြီးလိုက်တာနဲ့တန်းပြီးတော့မှတ်မိနေရမယ်အဲ့ဒါမျိုးဆိုလို့ရှိရင်ဒီဖုန်းကိုပြင်ဖို့လွယ်လိမ့်မယ်အခုကျွန်တော် VN နဲ့ SW နဲ့နှစ်ခုဘာနဲ့ဆက်ထားလဲဆိုတော့ဒီ coin ကိုခံပြီးဆက်ထားတယ်ပြောချင်တာအဝင်နဲ့အထွက်နဲ့ DVN ဆိုတာအဝင်ဖို့ပါ SW ကအထွက်ပါအဲ့တော့အဲ့ဒီဝင်နဲ့ထွက်တဲ့ကြာမှာ coin တစ်လုံးခံပြီးဆက်ထားပါတယ်။ဒါဆိုရင်ကျွန်တော်တို့ဒီ balance ဘိုင်းမှာ coin တစ်လုံးတွေ့မယ် coin ကြီးတစ်လုံးတွေ့မယ်ပေါ့။တွေ့တဲ့ coin ရဲ့အစနှစ်စတစ်စား VN ကိုဆက်တယ်တစ်စား SW ကိုဆက်တယ်ဒါကိုတွေ့ထားရမယ်။တကယ်လို့ဒီမှာကျွန်တော်တို့ IC လေးပြုတ်နေခဲ့တယ်ဆိုရင် market down လေးကိုဒီ down ဖြတ်မှာထားပြီးတော့တက်လိုက်တာနဲ့တခါတယ်အဆင်ပြေသွားပါလိမ့်မယ်။ဒီမှာ VN ဒီမှာ SW ဝင်နေထွက်နေကို coin နဲ့ဆက်ထားတယ်ဟုတ်ပြီဒါဆိုကျွန်တော်တို့အဝင်ဘိုးတွေပဲရလာလဲလမ်းကြောင်းကြီးကြီးအောင်ဝင်ဘိုးတွေက feedback ဆိုရဲလမ်းကြောင်းနေလာတယ် C တလုံးခံပြီး ground ချထားတယ်ဒါက DC ကဘာလုပ်ထားလဲဆိုရင်4A ကိုတည်ငြိမ်အောင်ထိမ့်ပေးတာပေါ့ဒါကြောင့်တကယ်လို့ DC short ကျနေခဲ့မယ်ဆိုရင် battery ဘိုးတွေက DC ကနေဒီ ground ထဲကိုကျသွားမယ်ဒါဆိုလို့ရှိရင်ကျွန်တော်တို့ balance IC ရဲ့အဝင်ကိုဘိုးရောက်မှာမဟုတ်ဘူးအဲ့ဒါမျိုးအဆင်မပြေပါဘူးနောက်တစ်ခါ battery ဘိုးကလမ်းကြောင်း short ကျနေတဲ့အတွက် power လာမှာလည်းမဟုတ်ပါဘူးကျွန်တော်အပေါင်းထုတ်တက်လိုက်လို့ရှိရင်ဒီအပေါင်းတို့ supply နဲ့အပေါင်းတို့မှန်အောင်တက်လိုက်လို့ရှိရင်အတန်ပြေတာဒါမှမဟုတ် ampere ဆွဲတာမျိုးဖြစ်နေလိမ့်မယ်ဒါဆိုကျွန်တော်တို့လက်ရှိ feedback ကောင်းတဲ့လို့ယူဆမယ်အဝင်ဘိုးတွေ feedback လမ်းကြောင်းတွေဘယ်လိုသွားလဲဆိုရင် IC ရဲ့ VN နဲ့ကိုလည်းသွားတယ် coin နဲ့ကိုလည်းဝင်တယ် coin ရဲ့အထွက်အစသည် SW နဲ့ဆက်ထားတယ်ဒါဆို coin နဲ့ SW နဲ့စုံမှတ်ကနေကျွန်တော်ဘာထွက်လာလဲဆိုရင်ဒီထိန်းသားလေးမှာဒါ A လို့တွေ့တယ်ဒီမှာ K လို့တွေ့တယ်ဒီ coin ရဲ့တစားနဲ့ SW ရဲ့စုံမှတ်တစားကနေဒိုင်အိုရဲ့ anode ဆိုတဲ့ထဲကိုဝင်တယ်။ပြီးရင်ကက်တုတ်ဘက်ကထွက်တယ်။ဒါထုံးစံပါပဲ။ဒိုင်အိုဒီသူ့ထဲမှာရှိတဲ့ current က anode ကနေကက်တုတ်ကိုဖက်သွားပါတယ်။ဒီကက်တုတ်ဆိုတဲ့ဘက်မှာအစင်းလေးပါတယ်။ဒါဆိုကျွန်တော်လက်တွေ့အပြင်မှာမြင်တဲ့အချိန်မှာ coin နဲ့ဒီ SW ရဲ့စုံမှတ်။အဲ့ဒီစုံမှတ်ကနေဒိုင်အိုရဲ့အစင်းမပါတဲ့ဘက်ခြမ်းကိုဝင်တယ်။အစင်းပါတဲ့ဘက်ခြမ်းနေ high voltage ထွက်ပါတယ်။ထွက်လာတဲ့ဒီ DC high voltage ကိုညင်အောင်ပါနဲ့ထိန်းလဲဆိုရင်ဒီလို capacitor နဲ့ ground ချပြီးထိန်းပါဘွာလမ်းကြောင်းမှာတစားဆက်ထားမယ်ပြီးရင်နောက်တစားက ground ချထားတဲ့ capacitor ဆိုရင်ကုညင်ထင်းတဲ့ capacitor လို့သတ်မှတ်လို့ရတယ်။ high voltage ကထွက်လာတယ်ကျွန်တော်ဘယ်လိုသွားမလဲဆိုရင်ပင်နံပါတ်3ကိုသွားမယ်။ဒီကျွန်တော်ဆွဲပြထားတဲ့ခါကြီးက LCD 24 pin LCD connector ရဲ့အထိုင်းမှာအခုကျွန်တော်တို့ရဲ့ထွက်လာတဲ့ဒီ high voltage ဟာဒီ capacitor မှာတိုင်းလို့ရတယ်။ပြီးသွားရင်ဘယ်လိုဖြတ်မလဲဆိုတော့ဒီ coil ဖြတ်ပြီးကမှပင်နံပါတ်3ကိုရောက်မယ်။တကယ်လို့ဒီ capacitor မှာဘူးထွက်နေရတဲ့အတိုင်းပင်နံပါတ်3မှာဘူးမရောက်ဘူးဆိုရင်ဒီ coil ပြတ်နေတာဖြစ်ဖို့များတယ်။ဒါမို့လို့ရှိရင်လည်းဒီလမ်းကြောင်းတစ်ခုကိုလွတ်နေတာဖြစ်နိုင်တယ်။ဒီအစကနေဒီလိုမျိုးဖြတ်သွားတဲ့လမ်းကြောင်းမှာဒါဆိုကျွန်တော်တို့ကဘာလုပ်လို့ရလဲဆိုရင်ကျိုးဆက်ပေးလို့ရတယ်ဒါကိုချမ်ပါကျော်လို့ခေါ်ပါတယ်ဒီမဝင်ငယ်မှာ C3 3.4ဆိုတဲ့ကောင်လေးတစ်လုံးခံပြီး ground ချတာတွေ့တယ်ဒါမျိုးလေးတွေ short ကြလို့မရပါဘူးအဲ့တော့ကျွန်တော်တို့ကလမ်းကြောင်းမှာတန်တရားရှိစီဟာရှိတဲ့ capacitor လေးတွေဒီလို capacitor လေးတွေတွေ့ခဲ့မယ်အဲ့ဒီ capacitor တန်တရားရှိတယ်ဆိုရင်မီတာနဲ့တိုင်းကြည့်ပါနှစ်ဖက်အတန်းမြည်တယ် short ကြတယ်ဆိုရင်ဖြုတ်ပြပါမီတာတိုင်းကြီးကျွန်တော်ရေးပေးထားပါတယ်ဒါ anode ဘက်ကနေထွက်တဲ့ high voltage ပဲရှိပါတယ်။တကယ်လို့ကျွန်တော်တို့ကဒီ high voltage ကပင်နံပါတ်3ကဝင်သွားတယ်။ LCD ကိုဖြတ်မယ်။ LCD ရဲ့ပင်နံပါတ်1နဲ့5နဲ့ကနေပြန်ပြီးထွက်လာတတ်တယ်။အဲ့တော့တကယ်လို့5ကနေထွက်လာတဲ့အခါဆိုရင် capacitor တစ်လုံးခံထားတယ်။ဒါပိုးငြိမ်အောင်ထိန်းထားတယ်။ပြီးရင်ကျွန်တော်တို့မှာ quantity တစ်လုံးခံပြီးတော့ IFP1 ဆိုတဲ့ထည့်ထည့်တယ်။ဒီ1ကနေဆိုလို့ရှိရင်ကျွန်တော်တို့ quantity တစ်လုံးခံပြီးတော့ IFP2 ထည့်ထည့်တယ်။ဒါဆိုကျွန်တော်ဒီဟာလေးကိုဘယ်လိုတိုင်မလဲ။မီတာမှာအတန်မြင်တဲ့ scale ကိုချိန်မှာ1မှာလက်တန်တစ်ချောင်းထောက်ပါ။ပြီးနောက်တစ်ချောင်းကိုဒီမှာအနီထောက်ထားရဲဆိုရင်အဲ့တစ်ချောင်းကိုဒီမှာထောက်ကြည့်ပါတရားတစ်ဆက်ထဲမလို့အသက်မြည်ရမယ်အသက်မြည်ရဆိုဒီထိလမ်းကြောင်းမိုင်းကောင်းတယ်ဒါဆိုဟိုဘက်တစ်ဘက်ကိုထပ်တိုင်းကြည့်တယ်အသက်ထပ်မြည်ရပါတယ်တစ်ချောင်းကဒီမှာသေထောက်ထားမယ်
ดีที่มีเลยส่วนดีแล้วยังกางลงมาที่ประเทศที่มันมีดีดีแล้วยังเปลี่ยนกว่านี้ไปกางลงมาแต่ก็รู้ว่าเราไอซีพูดไปได้ไหมส่วนไอซีที่เป็นแบบอีเนี่ยตัวเนี่ยสมมติทิ้งกลิ่นมาปะทิ้งกลิ่นมาที่ซาเท้าที่เจ็บมาที่ซาเท้าเลยมีดาดีมาที่ซาไอเอฟบีดูส่วนงูมาที่ซาเจ็บมาที่ซาเท้าอันเดิมยี่อะไรไหมไอเอฟบีวันที่บอดี้อะไรที่ได้ไหมเป็นแบบงามาแล้วเดินช่องเท้าทำไหมติดตรงติดเลยเอลติดตรงตรงนี้เลยที่พักกูยาวไหมถ้าตัวที่เซตเทมดูอันเดิมยี่อะไรพี่แล้วเดินนิวเดินมาเท้าท้ายอาจารย์เนี่ยแล้วเดินนักเรียนจะโดนดีมาที่ซาเท้าจีเดที่พักมาที่ซาเท้ากว่าเยอะนะในพักกูเท้าจีจ้าဒီဘက်မှာအတံမြည်ပြီးဟိုဘက်မှာမမြည်တော့ဘူးဆိုဒီကွန်ပြက်နေတယ်ဆိုတော့ကျွန်တော်ဖြုတ်ပြီးခဲပူပြီးလိုက်တာနဲ့အဆင်ပြေတယ်ကျိုးလေးဆက်ပေးလိုက်ပါအဆင်ပြေပါလိမ့်မယ်အဲ့တော့ကျွန်တော်တို့မီးလင်းဖို့အတွက်ကဘာနဲ့ဘာနဲ့ပဲလိုတာလဲဆိုလို့ရှိရင်ဒီမှာ high voltage ထွက်လာဖို့ဒီလမ်းကြောင်းဒီလိုသွားဖို့ပြီးရင်တက်နံငါးနဲ့ feedback ပြန်ဖို့လိုပါတယ်အဲ့ဒီမှာတိထားရမှာတကူကနိုင်ပင်ပတ်လိုက်သည်လက်ရှိကျွန်တော်ကြည့်နေတဲ့နိုင်ပင်ပတ်လိုက်မှာเนาะဒီ LCD တက်မထားလို့ရှိရင် LCD တက်မထားတဲ့အချိန်မှာကျွန်တော်တို့ကအလင်းကိုမြင်ရမှာမဟုတ်ဘူး high voltage ထွက်မှာမဟုတ်ဘူးဒီကောင်ကအဲ့တော့ကျွန်တော် AC တက်ပြီးသားအနေထားမှာပဲဆန်ပြရမှာပါဟုတ်ပြီဒါဆိုနိုင်မြင့်ပဲလိုက်မှာကျွန်တော်အလုပ်လုပ်ပုံဒီလောက်ထိမြင်ပြီအဝင်ဖို့ရောက်ကမယ်ထွက်ဖို့ထွက်ကမယ်အဝင်နဲ့ထွက်နဲ့ကြားမှာ quantity တုံးရှိတယ်ပြီးရင်အထွက်နဲ့ quantity နဲ့စုံမှတ်ကနေဒိုင်ဝရဲ့အဆင်မပါတဲ့ဘက်ထဲကိုဝင်တယ်အဆင်ပါတဲ့ဘက်ကနေပြန်ထွက်လာတယ် high voltage ဒီမှာ high voltage ထွက်ပြီးတော့ pin number 3ကိုမရောက်ဘူးဆိုရင်ဒီနားကကြားမှာ quantity ပြတ်တာသို့မဟုတ်လမ်းကြောင်းပြတ်တာဒီလိုသိရမယ် high voltage က pin number 3ကိုရောက်တယ်ဆိုရင်ကျွန်တော်အလင်းမိုင်းဘက်ထွက်လိုက်တယ်ဆိုရင်တက်နဲ့ငားနဲ့ကိုတစ်ချက်စစ်ပေးရမယ်ငါးမှာလက်တန်းတစ်ချောင်းထောက်ထားမယ်ဒီကွိုင်မှာတစားစီတစ်ချက်စီတိုင်းကြီးပဲနှစ်ဖက်လုံးအတံမြင်တော့အကုန်ကောင်းတယ်တတ်မှတ်လို့ရတယ်ဒီဘက်မှာအစတဲ့အတံမမြည်ဘူးဆိုရင်လမ်းကြောင်းပြတ်လို့ဒီကွိုင်ရဲ့ဟိုဘက်တစမှာဒီဘက်တစ်ဖက်ကုတ်မြည်ပြီးတော့နောက်တစ်ဖက်မှာမမြည်လို့ရှိရင်ကြတော့ဒီကွိုင်ပြတ်လို့ဒီလိုမျိုးသိရမယ်အပေါင်းသွားတဲ့ဘွားလမ်းကြောင်းကတစ်ခုပါ feedback ပြန်တဲ့လမ်းကြောင်းကနှစ်ငုတ်ပါဒါတွေအားလုံးအလွတ်ရနေရမယ်ဒီလမ်းကြောင်းတွေကိုအရင်စတိုင်ရမှာပါအလင်းမလင်းမဆိုဟုတ်ပြီဒိတ်ပြင်ပါတိုင်လို့ရသေးတယ်အဲ့တော့ကျွန်တော်တို့ဒီပင်နမက်စက်တစ်ကိုတိုင်လို့ရတယ်။ဒီပင်နမက်စက်တစ်ကနေလာတဲ့ဒီအပြာရောင်လမ်းကြောင်းဒီ PWM ဆိုတဲ့ငုံထဲဝင်တယ်။ PWM ဆိုတာ password modulation လို့ခေါ်ပါတယ်။ password modulation ဒီကောင်ဒီ LCD ရဲ့မျက်နှာပြင်မှာရှိတဲ့အလင်းမှောင်ကိုကျွန်တော်ယူစားလို့ဒီလိုထိန်းချုပ်လို့ရတဲ့လမ်းကြောင်းပါ။ဒီလမ်းကြောင်းက CPU ကလာပါတယ်။သို့တော်ဒီ CPU ကလာတဲ့ဘက်ခြမ်းကျွန်တော်ဆွဲမထားပါဘူး။ CPU ကလာတဲ့ LCD ကိုဖြတ်တယ်စက်တစ်ကနေထွက်တယ်။ပြီးရင်ဘယ်ကိုဝင်လဲဆိုရင်ဒီ PWM ဆိုတဲ့ငုံကိုဝင်တယ်။ဟုတ်ပြီဒါဆိုဒီလမ်းကြောင်းမှာအားလေးတစ်လုံးခံထားတယ်ဒီအားလေးပြုတ်နေခဲ့မယ်ဆိုရင်ဘယ်ထိတိုင်လို့ရလဲဆိုရင်စက်တစ်မှာတစားထောင်ပြီးတော့ရှင်ဒီအားလေးရဲ့တစားမှာထောင်ရင်အသက်မြည်နေလိမ့်မယ်ဒီလိုပါဒီမှာတစားထောင်ထားရမယ်အားရဲ့ဒီဘက်ဆွန့်ထောင်မိအသက်မြည်မယ်နောက်တစ်ဖက်ကိုထောင်ရင်ဒါနောက်တစ်ဖက်ဒီအားရဲ့တစ်ဖက်ကိုပိုးရောက်တယ်ပေါ့ဆိုလိုတာနောက်တစ်ဖက်ကိုပိုးမရောက်နိုင်တော့ LCD တက်ထားပြီးတော့ဒီအားနာလေးမှာပိုးတိုင်းကြည့်လို့ရတယ်တစားကိုပိုးရောက်ပြီးနောက်တစ်ဖက်ကိုပိုးမရောက်ဘူးဆိုရင်အဲ့ဒီအားလေးကိုဖြုတ်ပြီးတော့ကျိုးဆက်ပေးတာလည်းအဆင်ပြေတယ်အစ်စ်လဲနိုင်ရင်ကောင်းတယ်အစ်စ်လဲစရာမရှိရင်ကျိုးဆက်ပေးလိုက်ရတယ်အဲ့ဒီလိုလမ်းကြောင်းမှာတစားဆက်ပြီး ground ချထားတဲ့ capacitor မျိုးဆိုရင်ဒီကောင်တွေကအသုံးမလို့ဖြုတ်ပြလိုက်လို့ရပါတယ်။တန်တရားရှိတဲ့ short ကြနေလို့ထင်ဖြုတ်ပြလို့ရတယ်။ short ကြမကြမီတာနဲ့တိုင်လို့ရပါတယ်။ဒါဆိုကျွန်တော်တို့အလင်းမိုင်းလိုက်ဖို့အတွက်ဘာတွေလိုသလဲ။အဝင်ဖို့ရှိကမယ်။အထွက်ဖို့ဒီနားမှာထွက်နေရမယ်။ high voltage ထွက်တာပဲတိုင်နေလို့မရဘူး။ဒီ feedback ပြန်တဲ့လမ်းကြောင်းတင်းတဲ့ငါးနဲ့ပါတကောင်းမကောင်းတိုင်ကြည့်ရမယ်။ဒါဆိုရင်ကျွန်တော်တို့အကြမ်းမြင့်ပြီးတယ်လို့ပြောလို့ရတယ်။သို့တော့ pin number 71ကနေပြီးတော့ထိန်းချုပ်တဲ့အလင်းမောင်းလမ်းကြောင်းတစ်ချက်သွားရမယ်။ဒါဆိုအလင်းမောင်းလို့လို့ထိန်းချုပ်တဲ့လမ်းကြောင်းမှာအဲကျွန်တော်ဒီမှာ EN ဆိုတဲ့လမ်းကြောင်းတော့အရေးကြီးတယ်။ဘာကြောင့်လဲဆိုတော့ DIC တထုံးလုံးလုံးလို့ဖို့အတွက် EN ဆိုတဲ့လမ်းကြောင်းမှာပိုးရောက်နေဖို့လိုပါတယ်။တကယ်လို့ CPU တော့ CPU ဘယ်ကနေလာလဲဆိုရင်ဒီ610မှာ CPU pin number AA26 ကနေလာပါတယ်။ဟုတ်ပြီ။တကယ်လို့ AA26 ကနေမလာဘူးပြက်နေတယ်ဆိုတော့ကျွန်တော် CPU ခွာလဲမှာလားဒါစဉ်းစားဖို့လိုပါတယ်။ CPU ခွာလဲစရာမလိုပါဘူး။ဒီ N နေပဲပို့ဆိုတာဘယ်လောက်ပေးထားလဲကျွန်တော်တို့1.8ပေးတယ်လို့သတ်မှတ်တယ်ဆိုရင်တင်းတော်တဲ့1.8တချောင်းကိုယူပြီးတော့ဒီကိုပို့လိုက်ရင်အဆင်ပြေပါတယ်။ဒီတင်းတော်တဲ့1.8ဆိုတာကျွန်တော်တို့ဒီ I2C လမ်းကြောင်းကယူတာမျိုးမဟုတ်ဘဲနဲ့တခြား 1.8 ပုံမှန်ထွက်တဲ့ DC 1.8 ထွက်တဲ့လမ်းကြောင်းတွေယူပေးထားရင်အဆင်ပြေပါတယ်။ဒါလို့ 1.8 မဟုတ်ဘဲနဲ့ 2.0 2.8 ဒါမျိုးတွေလည်းကျွန်တော်တို့ပေးမယ်ဆိုရင်အဆင်ပြေနိုင်တယ်။ဒါပါပြောရတဲ့အထိပဲဆိုလို့ဆိုရင် DN နေပဲဆိုတဲ့လမ်းကြောင်းမှာဘိုးရှိကမှ DIC အလုပ်လုပ်တယ်လို့ဆိုလိုချင်တာပါ။ဒီမှာပင်က6ပင်ရှိတယ်ကျွန်တော်ခုရှင်းပြသွားတာ VN နဲ့ SW ကအဝင်နဲ့ထွက်ပါ။ဒါပေမဲ့ high voltage ထွက်သွားပြီးတဲ့လမ်းကြောင်းပြန်ပြီးတော့ feedback ပြန်ဝင်တာ IFV1 နဲ့ IFV2 ပါ။ကျွန်တော်ဒီမှာ300ရာမလို့တဲ့ငုတ်သုံးကိုအကြမ်းမြင်ပြောလို့ရတယ်အဲ့ဒါ i set ရယ် compare ရယ် ground ရယ် ground ဆိုမှတော့သူကဒါရိုက် ground ချထားမယ် compare ဆိုတဲ့ pin ကိုမသုံးရင်သူက capacitor လေးတစ်လုံးခံပြီး ground ချထားတယ် i set ကကြတော့မသုံးတော့ resistor လေးတစ်လုံးခံပြီး ground ချတယ်ဒါကြောင့် i set ရယ် compare ရယ် ground ရယ်ကိုမသိလို့ရတယ်အဝင်ဖို့ရှိတာ pin မှာရှိရမယ်အထွက်ဖို့က quantity မှာရှိရမယ်အဝင်နဲ့ထွက်ကို quantity နဲ့ဆက်ထားတယ်ပြီးတော့လို့ရှိရင်ကျွန်တော်တို့အဲ့ဒီ high voltage ထွက်သွားတဲ့လမ်းကြောင်းဟာဒီ1.5နဲ့ပြန်ဝင်လာပြီး IFV1 IFV2 ဝင်တယ်
นี่ยาริบาร์คาร์เรมาถ้าว่าที่เป็นตัวเหมือนตัวมาเอวันนี้สวิชเนี่ยชีเด็ดที่เอวันทว่าชีเด็ดที่เป็นพี่น้างกุลีอันนี้เว้ยซีบีว่าลารามยานอะไรก็มาแต่มาบูดคูชีอ่ะแม้ว่าบอยตัวมันดูบอยนะคือไปจีบ้าเซนจีบ้าเลยที่บูดไม่ยาวเต็มจังหวะซีบีว่าขวาบ่าวจังหวะซีบีว่าขวาบูดเนี่ยแค่แค่ได้เฉยมีมาส่วนอันเลือดกูเว้ยบ่าวหันสิทว่ากับบูดกูเป็นยาวไปปีดูเลยนะเป็นแม้เสด็จกันยาวเลยถ้า LCD จะได้ใช้มาจังหวะรู้ CPU อะไรก็งี้ก่อนหน้านี้ต้องลงกูเพี้ยปีต่อเลยเช่น LCD LCD ก็เนี่ยเป็นแม้เสด็จกูเปลี่ยนถอดปีต่อที่กูลาบีเลยทีแล้วเนี่ย Resistor ปีกนี้จังหวะที่แบบเปลี่ยนนี้ที่จะมาบูดได้ลุยามันเราจะมาบูดได้ลุยามันตัวเชียวปีจูจูปียามันเขาบีแต่ก็รู้ดีปีด้วยแล้วเนี่ยลงมาปีกนี้สิไม่ปีเราสวยพาลงเลยอาจจะจังหวะเลี้ยมอนเทนลุยามันมาหูตัวต่อเลยแบบดีปีด้วยแล้วเนี่ยกูว่าบ่อยเราปีถ่ายเลยลุยามันที่ไปไล่ก็ตีเลี้ยนี่มาเลยไหมเออถ้าเราดาวเช่าจีจันรู้ดูดูเช่าเราดูดูไม่ยาเราดูตัวปีดูดูมาปูปีดูยามาบ่อยเราเป็นเซมจีนไงเนี่ยตัวเดิมมูดี 0.6 1.2 1.8 อะไรดูดูเราที่ตัวจะมาที่เจ้ามาจันรู้เบี้ยจันอะไรดูคือว่าถ้าเกิดจันรู้มามาเกินคู่ดูด้านเนี่ยมาเกินดาวพิมพ์มาเอาบุบทรัพย์บุชีได้สุดท้ายตัวเป็นนักเก่งเอาเว้ยที่กว่าเนี่ยหัวใจเป็นเสถียรเอาเว้ยในทั่วกูดีบีแล้วสุดอันสักกูดีบีเอาเว้ยในทั่วหน้ากูดีบีคอมเพล็กซ์เราเนี่ยดีบีที่เอาเงินทั่วโลกดีไปส่วนที่แบบนั้นฉันนักกูอ่ะทำฟีบแบบมันดันดีไปเขาบีเอาเงินทั่วยาส่วนที่สั่งจะมาดีของเรียอีอันมาดีอ่ะที่มาเกินเราเนี่ยอีอันเนี่ยจะให้มาชี้จะก่อนนี้ปีรุ่นนั้นสูบีรอที่นั่นสลีบไปมาเป็นแม่เสด็จกันลามันดีอ่ะจะให้มาดีรูปยี่สิบเดือนลงขนาดมันดีอ่ะไหมจนรู้ที่เสด็จได้ชาเจริญได้ใช่ไหมสารสารเหี่ยวบูยาวปีนรสารบูมยาวดามอยู่คนเชียร์สารยาวในเชียงใจจะที่ว่ากูมาตีใจชอบวิโรจูเซปิลุยแต่เราส่วนใหญ่ที่เบลัยไปอยู่น้าเลยไม่รู้จะน้องสิทธิ์มาเทมาร์เลยทำยูกูลุ่มจับมาทำไปเนี่ยทำยูน้ามาเลยไปเนี่ยจะน้องเบลัยกูเปลี่ยนลุ่มยาบ่ที่ปงจันจะน้องเชื่อมจากอะไรหาเขาเนี่ยมาลุ่นนี้บ้างจานี้บ้างไหมลุ่นนี้บ้างผมบอกลุ่มกูจานี้บ้างที่ตัวเดียวมีลุ่นน้าเลยอะไรลุ่มเดียวด้วยจะน้องเลดุยไปเบลัยไปสักกี่ปีมาเห็นอะไรเช่นใจที่เชื่อมย้ายปูบีน้าเลยไม่รู้จะน้องเทเลยถ้าจะน้องสาวเทมาชิมบุจันนี่เลยปงนี่อารมณ์จะน้องรู้ว่าพี่ยูฟันเนี่ยเชื่อมจากตัวมาบ้างถ้าดีนั่นหมายถึงวิดีโอไฟล์เสบาร์เลยที่วิดีโอไฟล์ของจีเรดด้วยเลยอารมณ์เจสุดจะมาเลย